အားလုံးပဲမင်္ဂလာပါရှင် Milestone မြန်မာရဲ့စေတို့အကြောင်းအစစ်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မြန်မာပြည်သက်တွေနဲ့ရင်းနှီးပြီးတော့အားလုံးလည်းချစ်ကြတဲ့ Base Sushi နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးချင်ပါတယ်နော် Normality 29ချီကျင်းပါမယ် Shot Control အမမြင့် 11 ဈေးရောင်းမှုတွေမှာတော့တစ္စည်းမျိုးစားတိမ်ပေါင်းများစွာကို90ရာခိုင်နှုန်းထိလျှော့ဈေးဖြင့်ဝယ်ယူနိုင်မယ့်အပြင်သတ်မှတ်ချက်အတွင်း17ချက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လည်းပါဝင်လာကြောင်း Shop App ကို Download လုပ်ပြီး 11 ဈေးရောင်းမှုတွေမှာပါဝင်လိုက်ကြရအောင်ဒီစစ်စစ်လေးမစခင်မှာ Milestone မြန်မာရဲ့စီးရီးတို့အကြောင်းနဲ့ပတ်သက်လို့အမားတွေပါသွားရင်လည်းကြိုပြီးတော့တောင်းပန်ချင်ပါတယ်။လက်ရှိ Netflix မှာပြသနေတဲ့ Startup ဆိုတဲ့ဇာတ်လမ်းတွေမှာကောင်းဆောင်မင်းသမီးအဖြစ်လည်းပါဝင်ထားပါရယ်နော်။ဒီရုပ်သံဇာတ်လမ်းတွေကလည်းအခုထုတ်လွှင့်နေဆဲဖြစ်တာမလို့စူစီကိုချစ်တဲ့ပရိသတ်တွေဆိုလို့ရှိရင်မြန်မြန်လေးသွားပြီးတော့ကြည့်တင်ပါတယ်။1994ခုနှစ်အောက်တိုဘာလ10ရက်နေ့ကတောင်ကိုရီးယားနိုင်ငံကွမ်ဂျူမှာမွေးဖွားခဲ့တာဖြစ်ပါတယ်။အရှေ့မြင့်ကတော့9ပေ6လမရှိပြီးတော့သွေးမျိုးစားကတော့ AB ပါ။ဆူစီကအမျိုးသားတိုင်းသဘောကျပြီးတော့အမျိုးသမီးအချင်းနှောင်ကြွေလောက်တဲ့မင်းသမီးတူဖြစ်ပါတယ်နော်။တောင်ကိုရီးယားနိုင်ငံအတွင်းမှာပြည်သက်အများဆုံးမင်းသမီးတူဖြစ်ပြီးတော့ပြည်သူအချစ်တော်လို့သတ်မှတ်ခံထားရတဲ့မင်းသမီးတူလည်းဖြစ်ပါတယ်။So performing us ကမှကြောင်းပြီးခဲ့တာဖြစ်ပြီးတော့ Miss A အဖွဲ့ဝင်အဖြစ်ပွဲဦးမထွက်မီက online shopping model အဖြစ်လောက်ကန်ခဲ့မှုပါတယ်။ Susie ဟာအသေးရွက်စားရတာတိတ်မချိုက်ပါဘူး။သူမရဲ့ဖနှက်ဆိုင်ကတော့250 mm ရှိပါတယ်။တော့အနေငယ်ပြုပြင်ထားပေမဲ့တခြားခွဲစိတ်မှုဘာမှလုပ်မထားပါဘူးနော်။စားဖက်ရတာကြိုက်ပါတယ်။အိတ်နေရင်းနဲ့အယောင်တက်တဲ့အကျင့်လေးတွေလည်းရှိပါတယ်။သူမရဲ့အကြိုက်ဆုံးအယောင်ကတော့ပန်းရောင်ပါ။လူသိများတဲ့အခြေအရေးကတော့ပြည်သက်တွေရဲ့အချစ်တော်လီမင်ဟိုကော်ပလင်ထဲကတေမင်းမင်းသားလေးလီဒွန်ဝို့တို့နဲ့တွေ့ပူပါတယ်။ဒါပေမဲ့လည်းအလောက်ကိုပို့ပြီးတော့အာယုံဆိုင်ဖို့အတွက်လမ်းခွဲခဲ့ပါတယ်နော်။လက်ရှိမှာတော့အခြေအနေနဲ့ပတ်သက်လို့တခြားသတင်းတွေဘာမှမရှိပါဘူး။ JYP Entertainment နဲ့2019ခုနှစ်ကစာချုပ်သက်တမ်းကုန်ခဲ့ပြီးတော့စာချုပ်အသစ်ထပ်မလုပ်ခဲ့ပါဘူး။လက်ရှိမှာတော့ Management Soup ဆိုတဲ့ agency နဲ့အလုပ်တွဲလုပ်နေပါတယ်။အနုပညာနဲ့ပတ်သက်လို့လည်းထူးထူးဆူတဲ့အများကြီးရရှိထားသလိုပွဲဦးထွက်ကလေးကယနေ့အထိအားပေးတဲ့ပြည်သက်အခိုင်အမာရရှိထားတဲ့ဘေးဆူရှင်နဲ့ပတ်သက်လို့အစိတ်ဝင်စားစရာကောင်းတဲ့အချက်လေးတွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။နောက်လာမယ့်အစီအစဉ်တွေမှာလည်းတခြားအနုပညာရှင်တွေနဲ့ပတ်သက်လို့ကြိုးစားပြီးတော့တင်ဆက်ပေးသွားမှာမလို့ဒီစီးရီးတို့အကြောင်းအစီအစဉ်ကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်နော်။ကျေးဇူးတင်ပါတယ်ရှင်။